2026ဇန်နဝါရီလ6ရက်နေ့တကောင်းရအချိန်အရှိတောင်အာရှမှာနမိတ်ဆိုးနဲ့အကြော်ကြဆုံးလေလေကိုင်းခေါင်းဆောင်ရှမ်စီဟာကမ္ဘောဒီးယားဖနွမ်ပင်မြို့မှာပဲတိတ်တဆိတ်အဖမ်းခံလဲရပါရီနိုင်ပိုင်းလေးအတွင်းမှာတရုတ်ပြည်ကအထူးလျင်တစင်ရောက်လာခဲ့ပြီးတော့မောင်ရိပ်ခိုနေတဲ့အခါမှာပဲသူ့ကိုကမ္ဘောဒီးယားနိုင်ငံအထက်ကနေတိတ်တဆိတ်ခေါ်ထုတ်သွားခဲ့တာပါနောက်တနေ့မိုးလင်းလို့တည်င်းတွေထွက်လာမှပဲလူဝဲအလုံးအံ့ဩခဲ့ပါရီထူးဆန်းနေတာကတော့လွန်ခဲ့တဲ့လပိုင်းလောက်တော့ကကမ္ဘောဒီးယားအစိုးရဟာအမေရိကန်နဲ့ပြည်သိမ်းနိုင်ငံတွေကိုချမ်စီရဲ့ပြစ်မှုတွေနဲ့ပတ်သက်ပြီးတော့အသက်တွေအထောက်ထားဝေအရင်ပေးဖို့တောင်းဆိုခဲ့ပူပါရီဒါပေမဲ့အခုစတော့သူတို့ဟာဒီလူကိုတရုတ်နိုင်ငံဘေကျင်းလက်ထဲစီလွတ်ဝက်လွဲပြောင်းပေးလိုက်ပါပြီဒီလိုမျိုးတင်းတင်းနဲ့ကြဖုံးကွယ်ထားတဲ့ဖန်ဆီးမှုရဲ့နောက်ွယ်မှာဘာအကြောင်းအရာတွေများရှိနေမလဲအမေရိကန်ကလက်မဦးခင်ဘာကြောင့်တရုတ်ကရှမ်စီကိုအရင်အဆုံးရသွားခဲ့တာလဲဒီမေခွန်ရဲ့အဖြစ်ကိုသိနိုင်ဖို့အတွက်2026ဇန်နဝါရီလ6ရက်နေ့ညဖက်ကိုပြန်သွားကြည့်အောင်ပါဖနွမ်ပင်မြို့ကစိန်ခံအေယာဝင်းကြီးတစ်ခုမှာကမ္ဘောဒီးယားအာဏာပိုင်တွေဟာထိတ်တန့်လိုဝက်စစ်စင်ရေးတစ်ခုအနေနဲ့တပြိုင်နက်တည်းဝင်ရောက်စီးနင်းခဲ့ပါရီသူတို့ရဲ့ပြစ်မှတ်ကတော့နေဆက်ဖြတ်ကျော်လိမ်လည်မှုအင်ပါယာကြီးရဲ့ဂျိုးကင်သူလို့ယူဆရတဲ့တရုတ်ပြည်ဖွာကမ္ဘောဒီးယားနိုင်ငံသားစီးပွားရေးလုပ်ငန်းရှင်ရှမ်စီပဲဖြစ်ပါရီအဲ့ဒီညမှာပဲသူ့ရဲ့ညာလက်ရုံးနေရောက်ဖြစ်တဲ့လီယူဂျီလီယမ်နဲ့ရှောင်းဂျိုးတို့ကလည်းအဖမ်းခံရပါရီစစ်စင်ရေးတစ်ခုလုံးကအရန်ကိုလင်းမြန်ပြီးတော့လိုဝက်ချက်အပြည့်နဲ့လှုပ်ဆောင်ခဲ့တာပါနိုင်ပိုင်းအတွင်းမှာပဲတရုတ်ပြည်ကအထူးလျင်ဟာအစင်တက်စောင့်ဆိုင်ပြီးတော့မိုးမလင်းခင်မှာပဲဖနွမ်ပင်မြို့ကနေသူတို့အဖွဲလိုက်ကိုခေါ်ထုတ်သွားခဲ့ပါရီဒီလိုနဲ့ဇန်နဝါရီလ9ရက်နေ့အရောက်မှာတော့ကမ္ဘောဒီးယားပြည်ထောင်ဝန်ကြီးဌာနကတရားဝင်ထုတ်ပြန်ကြေညာလိုက်ပါရီတာဝန်ရှိသူတွေရဲ့ပြောကြားချက်အရဒီဖန်ဆီးမှုဟာကမ္ဘောဒီးယားနဲ့တရုတ်ဥပဒေစိုးမိုးရေးအေဂျင်စီအကြားလာနေရှိပြီးတော့ပူးပေါင်းစုံစမ်းစစ်ဆေးမှုရဲ့ရလဒ်ဖြစ်တယ်လို့ဆိုပါရီတကယ်တမ်းဆိုရင်နိုင်ငံတကာဖိအားတွေမြင့်တက်လာနေခဲ့တဲ့2025ခုနှစ်နှစ်ကုန်ပိုင်းလောက်ကတည်းကဖနွမ်ပင်ဟာရှမ်စီဦးဆောင်တဲ့ရာဇဝတ်မှုကွန်ရက်နဲ့ပတ်သက်တဲ့အထောက်အထားတွေကိုစုဆောင်းဖို့ဘေကျင်းနဲ့တိတ်တဆိတ်လက်သွဲနေခဲ့တာပါ2026ဇန်နဝါရီလအစောပိုင်းရောက်တော့အားလုံးအကွက်ဝင်သွားခဲ့ပြီးကမ္ဘောဒီးယားကလှုပ်ရှားဖို့အတွက်ဆုံးဖြတ်လိုက်တာဖြစ်ပါရီနေစာပြတ်ကျော်ရာဇဝတ်မှုတိုက်ဖျက်ရေးပူးပေါင်းဆွဲမှုမူပေါင်းအောက်ကနေဒီစစ်စင်ရေးကိုလက်စည်းလက်တလူမျိုးလင်းလင်းမြန်းနဲ့လှုပ်ဆောင်ခဲ့တာဖြစ်ပါရီဒါဟာနှစ်များစွာနိုင်ငံကိုဒုက္ခပေးနေတဲ့ပုံရိပ်ဆိုးကိုဖယ်ရှားဖို့အတွက်ကမ္ဘောဒီးယားအစိုးရအသစ်ရဲ့ပြတ်သားမှုကိုပြသလိုက်တာလည်းဖြစ်ပါရီမှတ်သားစရာကောင်းနေတာကဒီဖန်ဆီးမှုနဲ့ပတ်သက်ပြီးတရုတ်နိုင်ငံဟာမီဒီယာကိုလုံးဝနှုတ်ဆက်နေကြတာပါဒါပေမဲ့ဘေကျင်းကနောက်ွယ်ကနေအနီးကညှိနှိုင်းဆောင်ရွက်နေပြီးတော့ဖနွမ်ပင်ကတိုက်ရိုက်ပို့ဆောင်ပေးလိုက်တဲ့ဒီလက်ဆောင်ကိုတိတ်တဆိတ်လက်ခံရယူလိုက်တဲ့ဆိုတာကိုအားလုံးကနားလေသဘောပေါက်သွားကြပါရီဒီလိုမျိုးနှုတ်ဆက်နေတာကလည်းအစမ်းကြီးတော့မဟုတ်ပါဘူးပြည်ပရောက်တရုတ်လူမျိုးရာဇဝတ်ကိုင်းခေါင်းဆောင်တွေကိုပြန်လဲခေါ်ယူတရားဆွဲဆိုတဲ့အခါမှာတရုတ်အာဏာပိုင်တွေကျင့်သုံးလေးရှိတဲ့ပုံစံပဲဖြစ်ပါရီဒါပေမဲ့ရှမ်စီလိုမျိုးရာဇဝတ်ကောင်ကြီးတယောက်ကိုပြန်ခေါ်ဖို့အတွက်ဘေကျင်းရဲ့ဆုံးဖြတ်ချက်ဟာအရန်ကိုခိုင်မာတဲ့သဘောထားပြသနေခဲ့ပါရီတရုတ်နိုင်ငံဟာနိုင်ငံကုန်လက်ခါကိုညှိုးနှွမ်းစေပြီးတော့ကိုယ့်လူမျိုးအရှင်ရှင်ဒုက္ခပေးတဲ့လူတွေကိုကိုယ်တိုင်အပြစ်ပေးရှင်နေဆိုတာထင်ရှားနေခဲ့ပါရီဒါပေမဲ့ဒီလိုမျိုးလွဲပြောင်းပေးတာကချောမွေဖြစ်ဖို့အတွက်အရေးကြီးတဲ့အဆင့်ဆင့်ကိုကြိုတင်ပြင်ဆင်ထားခဲ့ရပါရီဖန်ဆီးမှုမတိုင်ခင်တလလောက်အလိုမှာကမ္ဘောဒီးယားအစိုးရကရှမ်စီရဲ့နိုင်ငံသားဖြစ်ခွင့်ကိုတိတ်တဆိတ်ရုပ်သိမ်းလိုက်ပါရီတကယ်စင်တော့ဥပဒေအသားစီးဝေကင်းရှင်းအောင်2019ခုနှစ်တုန်းကမှသူနိုင်ငံသားခံယူထားခဲ့တာပါကမ္ဘောဒီးယားဥပဒေအရကိုနိုင်ငံသားတယောက်ကိုတခြားနိုင်ငံစီလွဲပြောင်းပေးတယ်ဆိုတာမရှိသလောက်ပါနိုင်ငံသားအဖြစ်ကနေရုပ်သိမ်းလိုက်တာနဲ့တပြိုင်နက်တည်းရှမ်စီဟာသူ့ကိုအကာအကွယ်ပေးထားတဲ့မြေအပေါ်မှာပဲနိုင်ငံခြားသားရာဇဝတ်ကောင်တယောက်ဖြစ်သွားတော့ပါရီဒါတရုတ်နိုင်ငံစီဘာအတားဆီးမှမရှိဘဲနဲ့ပြန်ပို့နိုင်ဖို့လန်ခင်းပေးလိုက်တာပါဒီလုပ်ငန်းစဉ်တွေအလုံးကို2025ဒီဇင်ဘာလအထက်မှာတိတ်တဆိတ်ဆောင်ရွက်ခဲ့ပြီးတော့ရှမ်စီကမ္ဘောဒီးယားကနေထွက်သွားပြီးမှထုတ်ဖော်ပြောကြားခဲ့တာဖြစ်ပါရီတစ်ချိန်တည်းမှာပဲသူ့ရဲ့အနောက်မှာပါသွားတဲ့ယုံကြည်စိတ်ချရတဲ့လက်ရုံးနှစ်ယောက်ရဲ့နိုင်ငံကူလက်မှတ်တွေကလည်းရုပ်သိမ်းခဲ့ပါရီအဲ့ဒီမတိုင်ခင်ကတည်းကရှမ်စီရဲ့လေဘင်းအနာကိုဥပဒေကျိုးပွင့်ကတပိပိရှင်ကျင်းလာနေကြတာပါ2025အောက်တိုဘာမှာအမေရိကန်တရားဥပဒေကအသက်38နှစ်အရွယ်ရှမ်စီကိုမျက်ကွယ်မှာတရားစွဲဆိုလိုက်တဲ့အကြောင်းမမျှော်လင့်ပဲကြေညာခဲ့ပါရီဆွဲချက်တွေကတော့ဖွဲ့စည်းပုံစနစ်ကြတဲ့လိမ်လည်မှုတွေနဲ့ငွေကြေးခဝါချမှုပဲဖြစ်ပါရီဒါတင်မကသေးပါဘူးအမေရိကန်နဲ့ပြည်သိမ်းတို့ဟာချမ်စီ Print Holding Group နဲ့သူ့ရဲ့နီးစပ်သူအပေါင်းပါဝေကိုပြစ်မှတ်ထားပြီးတော့ပိတ်ဆို့အရေးယူမှုတွေတပြိုင်နက်တည်းချမှတ်ခဲ့ပါရီကမ္ဘာအနှံ့ဖြန့်ကျက်ထားတဲ့သူ့ရဲ့ကြီးမားလာတဲ့ပိုင်ဆိုင်မှုတွေကထိန်းချုပ်ခံရတာတင်ဆက်ခံရတာတွေဖြစ်ကုန်ပြီးတော့တစ်ချိန်ကဘီလီယံနာကြီးဟာအပြင်းထန်လိုက်လံဖမ်းဆီးခံရတဲ့ထွက်ပြေးတင်းရှောင်သူဘဝကိုရောက်သွားခဲ့ပါရီအဲ့ဒီအချိန်ကစပြီးတော့ရှမ်စီဟာလူထုအမြင်ကနေလုံးဝပျောက်သွားခဲ့တာပါတည်င်းရင်းမြစ်အများအပြားကတော့သူဟာကမ္ဘောဒီးယားမှာသူကိုယ်တိုင်တိဆောက်ခဲ့တဲ့အေယာဝန်းကြီးအထဲမှာပဲပုံအောင်နေတယ်လို့ဆိုပါရီအမေရိကန်ကသူ့ကိုချေရခံဖမ်းဆီးဖို့အတွက်တခြားနိုင်ငံတွေကိုအကြိမ်ကြိမ်ပူးပေါင်းဆွဲဖို့တောင်းဆိုခဲ့ပေမဲ့ဘေကျင်းကတော့အနောက်နိုင်ငံတွေရဲ့ဆွဆွဲချက်တွေအပေါ်မှာဘာမှမတုံ့ပြန်ပဲနေထိုင်ခဲ့ပါရီ
အဲ့ဒီအချိန်တုန်းကဖနွန်ပင်ဟာတွေ့ဝေနေပုံပေါက်ပြီးတော့အမေရိကန်နဲ့ပြည်သိမ်းကိုခိုင်လုံတဲ့တက်တေဝေအရင်ပြဖို့တောင်းဆိုနေခဲ့ပါသည်2025အောက်တိုဘာလကုန်အထိတော့မှကမ္ဘောဒီးယားပြည်ထဲဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူမစ္စတာဆော့တက်ကကမ္ဘောဒီးယားအနေနဲ့ရှမ်စီဒါမှမဟုတ်ပရင်ဂရုကိုဘာအမားမှကျူးလွန်တယ်လို့မဆွဆွဲထားတဲ့အကြောင်းလူသိရှင်ကြားပြောကြားခဲ့တေပါရင်ရှမ်စီကိုနိုင်ငံသားပေးခဲ့တာကလည်းတရားဝင်ပါလို့ကောက်ွယ်ပြောဆိုပြီးခဲ့တာပါဒါပေမဲ့3လတော့မပြည့်ခင်မှာပဲအခြေအနေတွေကရုတ်တရက်ပြောင်းသွားပြန်ပါရင်2020ကျော်အစောပိုင်းမှာတော့ဖရန်ပင်ကိုရိုင်းကပဲဦးဆောင်ပြီးတော့ရှမ်စီရဲ့နိုင်ငံသားဖြစ်ခွင့်ကိုရုပ်သိမ်းပြီးတရုတ်ရဲ့လက်ထဲကိုအပ်ခဲ့တာပါဒီလိုမျိုးရုတ်တရက်သဘောထားပြောင်းလဲသွားတာကငင်းမရတဲ့အမှန်တရားတစ်ခုကြောင့်ပဲဖြစ်ပါရင်ရှမ်စီကိုစန့်ကျင်တဲ့တက်တီအထောက်ထားတွေကငင်းလို့မရနိုင်လောက်အောင်ပုံလာတယ်လို့အရရက်ကတန်တမန်ရေးဖိအားတွေကလည်းမနာတမ်းဝင်လာနေခဲ့ပါပြီဒါအပြင်ဝန်ကြီးချုပ်အတစ်ဟွန်မာနဲ့ဦးဆောင်တဲ့ကမ္ဘောဒီးယားအနေနဲ့လည်းရာဇဝမှုတိုက်ဖျက်ရေးမှာစိတ်ရင်းစေတနာမှန်ကန်တဲ့အကြောင်းပြသရှင်တယ်လို့အိန္ဒိယနိုင်ငံရဲ့ယုံကြည်မှုကိုပြန်ရရှိနေခဲ့ပါသည်ရှမ်စီကိုမဟာမိတ်ရင်းဖြစ်တဲ့တရုတ်ရဲ့လက်ထဲထည့်ပေးလိုက်တာကဘေကျင်းကိုလည်းစိတ်မခွက်စေတယ်လို့ဖနွန်ပင်အနေနဲ့လည်းရှုပ်ထွေးတဲ့တရားဥပဒေလုပ်ငန်းစဉ်တွေနဲ့ပြည်တွင်းကအစိုးမြင့်စီဟာကိစ္စတွေကိုဖွင့်ချရမယ်အန်ဒီရဲ့ကနေရှောင်လွဲနိုင်သွားခဲ့ပါသည်ဒါဆိုရင်ရှမ်စီဆိုတာကဘယ်သူများလဲသူ့ရဲ့အကြောင်းတွေကိုအနေငယ်ကြည့်ကြည့်အောင်ပါလိမ်လည်မှုကိုင်းခေါင်းဆောင်အဖြစ်မပေါ်လာခင်တုန်းကတော့သူဟာအောင်မြင်တဲ့ဘီလီယံနာလူမှုအကျိုးပြုလုပ်ငန်းတွေမှာတက်ကြွတဲ့စီးပွားရေးသမားတစ်ယောက်ဖြစ်လူရှိသူရှိထွက်လာခဲ့တာပါ1989ခုနှစ်မှာဖူကျန်းပြည်နယ်မှာမွေးခဲ့တဲ့ရှမ်စီဟာ2000ပြည့်နှစ်အလယ်လောက်မှာပဲသူ့ရဲ့အသက်မွေးကြောင်းအတွက်ကမ္ဘောဒီးယားကိုရောက်လာပါသည်အချိန်တိုအတွင်းမှာပဲသူဟာအိမ်ချမ်းမြေဘန်ဒါရီနဲ့လူသုံးကုန်ကန်နာဝီအထိဖြန့်ကျက်ထားတဲ့ကမ္ဘောဒီးယားရဲ့ထိပ်တန်းပုဂ္ဂလိကလုပ်ငန်းစုကြီးတစ်ခုဖြစ်တဲ့ Print Holding Group ရဲ့တည်ထောင်သူနဲ့ဥက္ကဋ္ဌဖြစ်လာပါသည်ရှမ်စီရဲ့ဦးဆောင်မှုအောက်မှာ Print Group ကအရှိန်အဟုန်နဲ့တိုးချဲ့လာခဲ့ပြီးတော့အိမ်ချမ်းမြေစီမံကိန်းများစွာမှာအမေရိကန်ဒေါ်လာ1ဘီလီယံကျော်ယင်းနှိမ့်မြုပ်နှံခဲ့ပါသည်အထင်ရှားဆုံးကတော့မြို့တော်ဖနွန်ပင်ရဲ့အချက်ချကြတဲ့နေရာမှာမြင့်မားစွာတည်ရှိတဲ့ Print International Plaza ဈေးဝယ်စင်တာကြီးပါတရားဝင် website တွေနဲ့မီဒီယာတွေမှာဆိုတော့ရှမ်စီကိုအရေးအချင်းရှိတဲ့လူငယ်လုပ်ငန်းရှင်လူထုအကျိုးပြုလုပ်ငန်းတွေမှာမြုပ်နှံထားသူအဖြစ်ရှီကျူးကုန်ပြုခဲ့ပါသည် Print Foundation ကနေတစဉ်စာတင်ကျောင်းတွေစောက်လုပ်လူဒန်းတာ COVID-19 ရောဂါကာလအတွင်းမှာဈေးဘက်ဆိုင်ရာပစ္စည်းတွေထောက်ပံ့တာလူမှုရေးလှုပ်ရှားမှုတွေမှာတက်ကြွစွာပါဝင်ပြီးတော့သူ့ရဲ့ကိုယ်ပိုင်ပုံရိပ်ကိုလည်းအယောင်တင်ခဲ့ပါသည်ဒီအောင်မြင်မှုကြောင့်ပဲသူက2019ခုနှစ်မှာကမ္ဘောဒီးယားနိုင်ငံသားဖြစ်ခွင့်ရခဲ့ပြီးတော့ဂုဏ်သိက္ခာကြီးမားတဲ့နေအုံနာလို့ခေါ်တဲ့ဥက္ကဋ္ဌကြီးဘွဲကိုလည်းရှင်းမြင်ရှင်းခံခဲ့ပါသည်သူကအာဏာရှိတဲ့ပုဂ္ဂိုလ်တွေနဲ့ဆက်ဆံရေးတည်ဆောက်တဲ့နေရာမှာအရန်ကိုမှကျွမ်းကျင်တယ်လို့လည်းဆိုရမှာပါလူရဲ့ပြောကြားချက်အရ2020ဖနွန်ပင်မှာကျင်းပတဲ့အာဆီယံထိပ်သီးအစည်းအဝေးမှာအဲ့ဒီအချိန်ကကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ဟာကမ္ဘောဒီးယားခေါင်းဆောင်တွေကိုကြောက်မြတ်ရတနာ25လုံးစီရှယ်ထားတဲ့တန်ဖိုးကြီး Loaded True Billion လက်ပတ်နာရီတွေကိုလက်ဆောင်ပေးခဲ့ပါသည်ထူခြားနေတာကဒီနာရီရဲ့အတွင်းဖက်မှာဆိုရင် Print Group ရဲ့ Tarafu တစိုက်ကိုထွင်းထူထားတာပါသမ္မတဂျိုးဘိုင်ဒန်ကတော့မှဒီလက်ပတ်နာရီကိုလက်ဆောင်ရခဲ့ပြီးတော့နောက်ပိုင်းစီမင်းစည်းကမ်းတွေအရအမျိုးသားမော်ကွန်းတိုက်ကိုလွှဲပြောင်းပြီးခဲ့ပါသည်ဒီထူခြားတဲ့တန်တမန်လက်ဆောင်တစ်ခုထဲနဲ့တင် Print Group နဲ့ကမ္ဘောဒီးယားထိပ်တန်းအရာရှိတွေကြားကဩဇာအာဏာနဲ့ယဉ်နေမှုတွေကိုပြသဖို့အတွက်လုံလောက်နေခဲ့ပါပြီရှမ်စီကိုရိုင်းကလည်းခေါင်းဆောင်အများအပြားနဲ့လက်ဆွဲနှုတ်ဆက်နေတဲ့ဓာတ်ပုံတွေထွက်ခဲ့တယ်လို့နိုင်ငံတော်အစီအစဉ်တွေကိုပံ့ပိုးကူညီပြီးတော့နိုင်ငံပိုင်မီဒီယာတွေရဲ့ရှီကျူးမှုကိုအဆက်မပြတ်ရရှိခဲ့တာပါလူတိနေတဲ့အချက်ကတော့သူဟာကမ္ဘောဒီးယားနိုင်ငံသားအပြင်ပြည်သိမ်းနိုင်ငံကိုလက်မှတ်ကိုပါကင်ဆောင်ထားသူဖြစ်ပါတယ်ဟောင်ကောင်ကသူ့ရဲ့ပိုင်ဆိုင်မှုတွေကို2025နိုဝင်ဘာမှာထိန်းချုပ်လိုက်တဲ့အကြောင်းကြေညာလိုက်တဲ့အခါမှာတော့ဒီအချက်ကိုပြည်သိမ်းကမ္ဘောဒီးယားနိုင်ငံသားလို့ရှင်းရှင်းလင်းဖော်ပြလာခဲ့တာပါရှမ်စီကဒီနိုင်ငံကူးလက်မှတ်ကိုဘယ်လိုမျိုးရခဲ့တာလဲဆိုတာကတော့မရှင်းလင်းပါဘူးယင်းဒီမြုပ်နှံမှုလူဝင်မှုကြီးကြပ်ရေးအစီအစဉ်ကနေရခဲ့တာလားမိသားစုစစ်မြစ်အရာရတာလားဆိုတာကမတိရပါဘူးဒါပေမဲ့ဒါကိုကြည့်လိုက်မယ်ဆိုရင်လန်ဒန်မှာသူဘာကြောင့်အိမ်ချမ်းမြေအများအပြားပိုင်ဆိုင်ထားတာလဲဆိုတာအဖြေပေါ်သွားမှာပါတိတိကျပြောရမယ်ဆိုရင်2025အောက်တိုဘာမှာပြည်ထောင်အစိုးရကလန်ဒန်မှာရှိတဲ့သူ့ရဲ့အပေါင်းအပါရဲ့အိမ်ချမ်းမြေ16ခုကိုထိန်းချုပ်လိုက်တဲ့အကြောင်းကြေညာပါရီအဲ့ဒီအထဲမှာမြောက်လန်ဒန်က16.3တန်းလောက်တန်တဲ့အိမ်ကြီးတစ်လုံးနဲ့မြို့တော်ရဲ့ဘန်ဒါရီအချက်အချာနေရာမှာရှိတဲ့134.5တန်းလောက်တန်တဲ့ရုံခန်းတာဝါကြီးတောင်ပါဝင်နေပါရီစုံစမ်းစစ်ဆေးမှုတွေလှုပ်လာတာနဲ့အမျှရှမ်စီရဲ့တကယ်ဘဝပုံရိပ်အမှန်ကလည်းပေါ်လာပါရီသူစုဆောင်းထားတဲ့ဘီလီယံနဲ့ရှိတဲ့ငွေကြီးနဲ့တန်ဖိုးကြီးပိုင်ဆိုင်မှုဖြစ်တဲ့စိန်ခံရွက်လီကိုပိုင်ကြက်လီနဲ့တန်ဖိုးမဖြစ်နိုင်တဲ့အမှုပြန်လက်ရဝေကိုဝယ်ယူစုဆောင်းထားခဲ့ပါရီစင်ကာပူတနိုင်ငံထဲမှာတင်ရဲတပ်ဖွဲ့ကအတီးပြုချက်အရရှမ်စီယာအိမ်6လုံးစူပါကား6စီးနဲ့တန်ဖိုးအဖြစ်အမေရိကန်ဒေါ်လာတန်150လောက်ရှိတဲ့ရှာပါနိုင်ငံခြားဝိုင်တွေကိုပိုင်ဆိုင်ထားပါရီထိုင်ဝမ်မှာဆိုရင်သူ့ရဲ့ကွန်ရက်ကအိမ်ချမ်းမြေ18ခုကားပါကင်48ခုစိတ်ခံကား26စီးဝယ်ယူထားပြီးတော့ဘဏ်အကောင့်60မှာငွေဝေကိုဝက်ထားတာတွေ့ရပါရီ
ဒါဝီအားလုံးပေါင်းလိုက်မယ်ဆိုရင်164တန်းကျော်လောက်ရှိမယ်လို့လည်းခံမှန်းလို့ရပါတယ်ပိုပြီးကြောက်ဖို့ကောင်းနေတာကဒီအမှုရဲ့နောက်ွယ်မှာဖုံးကွယ်ထားတဲ့အကြမ်းဖက်မှုနဲ့လူအခွင့်အရေးချိုးဖောက်မှုပါဆွဲချက်တွေအရသူဟာလိမ်လည်မှုလုပ်ငန်းတွေမှာအတင်းအကျပ်ခိုင်းစေခံရသူတွေကိုညင်ပန်နှိပ်စက်တာခွင့်ပြုထားခဲ့ပါတယ်တားကောင်တွေဟာတရားမဝင်အလုပ်စခန်းတွေစီလှည့်ပြားခေါ်ဆောင်ခံခဲ့ရပြီးတော့ငရဲခန့်နဲ့မချတဲ့အခြေအနေမျိုးမှာနေထိုင်ရသလိုတတ်မှတ်ထားတဲ့ပမာဏမပြည့်ဘူးဆိုရင်လက်စစ်တုံးနဲ့အရိုက်ခံရတာကိုခံခဲ့ရပါတယ်2023အလယ်လောက်မှာတောင်ကိုရီးယားမှာဖြစ်ပွားခဲ့တဲ့ဝန်နေစရာဖြစ်ရပ်တစ်ခုကတရကပါကိုရီးယားចောင်းသားတယောက်ကအလုပ်လွှဲတယ်လဆာကောင်းတဲ့ဆွဲမဲ့လုံးနဲ့ကမ္ဘောဒီးယားကိုရောက်လာခဲ့ပြီးတော့အွန်လိုင်းလိမ်လည်မှုကိုင်လက်ထဲကိုရောက်သွားပြီးနောက်ဆုံးအသက်ဆုံးရှုံးခဲ့ရပါတယ်ဒီအမှုကတောင်ကိုရီးယားလူအဖွဲ့အစည်းတစ်ခုလုံးကိုတုံလုံးစေပြီးတော့ဆိုးအစိုးရကိုပြပြတတအရေးယူဖို့တွန်းအားဖြစ်စေခဲ့ပါတယ်ဒါအပြင်ရှမ်စီရဲ့ကွန်ရက်ဟာလိမ်မိုင်းဆရာချင်းချောင်းငွေညက်တဲ့လုပ်ငန်းတွေမှာလည်းပါဝင်နေပါတယ်သူတို့ဟာအရွယ်မရောက်သေးတဲ့လူတွေအပါအဝင်သားကောင်တွေကိုကိုပိုင်ပုံရိပ်တွေပေးပို့အောင်မျိုးဆွဲပြီးတော့ပြီးမှပဲပြန်ပြီးငွေညက်ချင်းချောက်တာကိုလုပ်ခဲ့ပါတယ်ဒါတင်မကပဲနဲ့တရားမဝင်အွန်လိုင်းလောင်းကစားဝေခွင့်ပြုချက်မရှိတဲ့ crypto mining တွေနဲ့လည်းတရားမဝင်အကျိုးအမြတ်တွေရှာဖွေခဲ့တာပါတရားဥပဒေစိုးမိုးရေး agency တွေကရှမ်စီကိုအပြင်းထန်လိုက်လံဖမ်းဆီးရတဲ့နောက်ထပ်အကြောင်းရင်းတစ်ခုကတော့သူ့ရဲ့နောက်ွယ်ကရှုပ်ထွေးပွေလီတဲ့နိုင်ငံရေးနဲ့ဗန်ဒါရေးအကာအကွယ်ကြောင့်ပဲဖြစ်ပါတယ်အမေရိကန်နိုင်ငံရေးဝန်ကြီးဌာနရဲ့အဆိုအရသူဟာသူ့ရဲ့လိမ်လည်မှုလုပ်ငန်းတွေဆက်ပြီးတော့လဲပတ်နိုင်ဖို့နိုင်ငံခြားအရာရှိအများအပြားကိုလက်ထိုးခဲ့တယ်လို့ဆိုပါတယ်ဒီလိုနေရာဝေဟာအထူးစီးပွားရေးဆောင်တွေနေဆက်ဒေတာဝေလိုမျိုးဥပဒေစိုးမိုးမှုအားနည်းပြီးတော့လက်နက်ကင်တွေအကာအကွယ်ပေးထားတဲ့နေရာဝေမှာတည်ရှိနေပါတယ်အထင်ရှားဆုံးဥပမာကတော့ရှမ်စီအင်ပါယာရဲ့အဓိကဗန်ဒါရေးမိတ်ဖက်ဖြစ်တဲ့ဟွေဝမ်ဂရုပဲဖြစ်ပါတယ်ဒီအဖွဲ့အစည်းဟာငွေကြီးခွာချဖို့တီးတန့်မြေအောက်ဘဏ်လုပ်ငန်းစနစ်တစ်ခုကိုလဲပတ်နေတယ်လို့လိမ်လည်မှုစခန်းတွေအတွက်ညင်ပန်နှိပ်စက်ရေးကိရိယာတွေကိုထောက်ပံ့ပေးတယ်လို့မှဆွဆွဲခံထားရပါတယ်9နှစ်အတွင်းမှာပဲဝေဝန်ဟာဆက်ဆက် digital ပိုက်ဆံအိတ်တွေကနေတစင်အမေရိကန်ဒေါ်လာ61ဘီလီယံတန်ဖိုးရှိတဲ့ cryptocurrency တွေကိုလဲပတ်စေခဲ့ပါတယ်ငွေကြီးခွာချမှုနဲ့အမေရိကန်ရဲ့အမည်ပြတ်စင်အသွင်းခံခဲ့ရပေမဲ့လည်းဒီအဖွဲ့ကနာမည်ပြောင်းတာ USDH ဆွဲကိုပိုင် stable coin ထုတ်တာတခြားတရားမဝင် platform တွေကိုဝယ်ယူတာတွေလုပ်ပြီးတော့ဥပဒေကိုရှောင်တိန်နေခဲ့ပါတယ်ဒီလိုနဲ့2025အောက်တိုဘာ14ရက်နေ့မှာအမေရိကန်အာဏာပိုင်တွေကရှမ်စီကိုလူကုန်ကူးမှုငွေကြေးလိမ်လည်မှုနဲ့စိုက်ဘာရာဇဝတ်မှုရဲ့မျက်ကွယ်မှာတရားဝင်ဆွဲချက်တင်ခဲ့ပါတယ်ဒါက Prime Group နောက်ွယ်ကနေပြီးကမ္ဘာလုံးဆိုင်ရာလိမ်လည်မှုအင်ပီယာကြီးကိုကြိုးကိုင်နေသူအဖြစ်သတ်မှတ်ခံခဲ့ပါတယ်ဒီလိုနဲ့အမေရိကန်ဒေါ်လာ15ဘီလီယံတန်ဖိုးရှိတဲ့ Bitcoin 3,300 ခန့်နဲ့စိန်ခံပစ္စည်းတွေကိုတင်ဆက်ခဲ့ပါတယ်ပြည်ထောင်အစိုးရကလည်းရှမ်စီရဲ့ပိုင်ဆိုင်မှုနဲ့ငွေကြေးလွှဲပြောင်းမှုတွေကိုပိတ်ပင်ခဲ့ပါတယ်တခြားတစ်ဖက်မှာအာရှနိုင်ငံတွေရဲ့စစ်တိုက်နေနေမှုတွေကတော့အမေရိကန်ရဲ့လှုပ်ရှားမှုဖြစ်ပြီးတဲ့နောက်ပိုင်းရှမ်စီရဲ့ကွန်ရက်ကိုစီးနှင်းခဲ့ကြပါတယ်စင်ကာပူမှာဆိုရင်ဒေါ်လာ116.9 တန်းလောက်တန်ဖိုးရှိတဲ့ပိုင်ဆိုင်မှုတွေအင်ချမ်းမြေ6ခုနဲ့ရွက်လီတွေကိုတင်ဆက်ခဲ့တာပါထိုင်ဝမ်မှာဆိုရင်လည်းနေရာ48ခုကိုစီးနှင်းပြီးတော့တန်တရားရှိသူ25ယောက်ကိုဖမ်းပြီးဒေါ်လာ142.8 တန်းလောက်နဲ့စူပါကားတွေကိုတင်ဆက်ခဲ့ပါတယ်ဟောင်ကောင်မှာဆိုရင်လည်းငွေကြီးခွာချမှုစုံစမ်းစစ်ဆေးရဲ့တစိမ့်တစ်ပိုင်းဖြစ်ဒေါ်လာ352တန်းကိုထိန်းချုပ်ခဲ့ပါတယ်။ထိုင်းဘက်မှာဆိုရင်ရှမ်စီရဲ့လိမ်လည်မှုစခန်းတွေကြောင့်နိုင်ငံသားဖြစ်ခွင့်ရုပ်သိမ်းတာနေဆက်မှာရှိတဲ့လိမ်လည်မှုဂိုင်းတွေကိုလက်စစ်နဲ့အင်တာနက်ဖြတ်တောက်တာတွေလုပ်ခဲ့ပြီးတော့ပတ်သက်မှုရှိတဲ့ဒုဝန်ကြီးတယောက်ရာထူးကနေနှုတ်ထွက်ခဲ့ပါတယ်။တောင်ကိုရီးယားမှာဆိုရင်လည်းတမိုင်းမှာပထမဆုံးအဖြစ်အရှေ့တောင်အာရှရာဇဝတ်မှုဂိုင်းတွေကိုပိတ်ဆို့အရေးယူခဲ့ပြီးတော့ကမ္ဘောဒီးယားမှာပိတ်မိနေခဲ့တဲ့ကိုရီးယားနိုင်ငံသား64ယောက်ကိုလည်းကယ်တင်နိုင်ခဲ့ပါတယ်။တရုတ်နိုင်ငံကတော့အမေရိကန်ရဲ့လက်ထဲကိုချမ်စီကိုအပါမခံမနဲ့ကမ္ဘောဒီးယားအစိုးရနဲ့ညှိနှိုင်းလိုက်ပြီးဒါဝေကိုလိုဝက်ဖမ်းဆီးပြီးတော့တရုတ်ပြည်မကြီးကိုပြန်လည်ခေါ်သွားခဲ့ပါတယ်။ရှမ်စီကလက်ရှိမှာဆိုရင်တရုတ်အာဏာပိုင်တွေရဲ့လက်ထဲမှာရှိနေခဲ့ပြီးတော့ကြီးလေးတဲ့စီးပွားရေးရာဆွမှုတွေကြောင့်တည်တံ့အထိကြခံရနိုင်ရှိနေခဲ့ပါတယ်။လက်ရှိအခြေအနေနဲ့စိန်ခေါ်မှုတွေကတော့ငွေကြေးပြန်လည်ခွဲဝေမှုပါ။တင်ဆက်ရမိတဲ့ Bitcoin နဲ့ပိုင်ဆိုင်မှုတွေကိုနိုင်ငံတကာဥပဒေလုံထုံးလုပ်နည်းတွေအရကမ္ဘာတစ်ဝန်းမှာရှိတဲ့သားကောင်တွေကိုရော်ကြေးပေးဖို့အတွက်စီစဉ်နေကြပါတယ်။ဒီဖြစ်စဉ်ကတော့အမေရိကန်နဲ့တရုတ်တို့ရဲ့ဩဇာအာဏာပြိုင်မှုနဲ့နိုင်ငံငယ်ဝေအပေါ်ဖိအားပေးနိုင်စွမ်းကိုဖော်ပြနေကြတာပါချမ်စီကိုဖမ်းမိပေမဲ့လည်းလိမ်လည်လုပ်ငန်းကြီးမှာအကျိုးအမြတ်တွေကများနေစေဖြစ်တာကြောင့်နောက်ထပ်ရာဇဝတ်ကိုင်အသစ်တွေကပေါ်လာနိုင်သေးတဲ့အကြောင်းကျွမ်းကျင်သူတွေကိုသတိပေးပါရယ်ဒီဖြစ်ရရဲ့အလဲအပြောင်းကတော့တရုတ်နိုင်ငံမှာရှမ်စီကိုအမေရိကန်လက်ထဲမှာအပါမခံရှင်တဲ့တရုတ်ဟာကမ္ဘောဒီးယားနဲ့တိတ်တဆိတ်ညှိနှိုင်းခဲ့ပြီးတော့ရှမ်စီကိုလိုအပ်စွာဖမ်းဆီးခေါ်ဆောင်သွားခဲ့တာတွေကိုမြင်ရမှာဖြစ်ပါရယ်ကျွမ်းကျင်သူတွေရဲ့အဆိုအရဆိုတော့ရှမ်စီကိုဖမ်းမိလိုက်ရုံနဲ့ဒီလိမ်လည်မှုလုပ်ငန်းကြီးဟာအမြင့်ပြတ်သွားမှာမဟုတ်ပဲနဲ့နောက်ထပ်ရှမ်စီအသစ်တွေကထပ်ပြီးပေါ်လာနိုင်သေးတယ်လို့သတိပေးထားပါရယ်ဒါကြောင့်ဒီကနေ့ဆက်လန်းကဒီမှာပဲဆုံးတာထားပါရယ်ကြည့်ရှုပြပရိသတ်များအားလုံးကျေးဇူးထူးတင်ရှိပါခင်ဗျာ